ชิคเกลิซาบาดอมีบาบีดุนีโกมานวามยาอารมณ์เมงลาวาเช่มีบาบีดุนยาเช่ที่กันนี้นราสเลกุเน่นูเวมาลาเซชีเอนิมาโรนิพิโรมาชีเอ MICC 2มาทุติยาเจมยาญมาไนเงนกาไซบิวิสายาคอนซีปาบวนเน่ฮอบโยเวคันนาเอพวนมวยคันนาโกจินบาบิโลเคบาเร่เช่อะคันนาโกรอเลยาไซบิวิเน่เซมยาวินจีทานาพี่อาซูวินจีเน่เอเดโรมยาซงเลนซาตะยอกเคจาบาเร่ခန္ဓာကိုယ်တော်ပြိုလိုရင်းဖြစ်ဖွင့်လှစ်ခဲ့ကြပြီမြမတေးတယုတ်ဖို့အစီအစဉ်များဖြင့်အခမ်းပြောပြခြင်းများကိုပြုလုပ်ခဲ့ကြပါတယ်ရှင်ဆလဘီလေယာစိုက်ပျိုးရေးနဲ့ဆင်းမြောင်းဝင်ကြီးဌာနပြည်တော်စုဝင်ကြီးဦးမြင့်လိုင်မှာအဖွဲ့အစည်းစကားပြောကြားပေးခဲ့ပါတယ်ရှင်China Crop Protection Industry Association CCPIA, China Chemical Protection Industry Association, China Chemical.ဒီပြပွဲကတော့ဟိုဒါကတော့ဒုတိယအကြိမ်မြောက်ပေါ့လေဒီနေ့ကပထမအကြိမ်မြောက်ကတော့ကျွန်တော်တို့ရန်ကုန်မှာကျွန်တော်တို့ Traders Hotel မှာเนาะခုတော့ Shangri-La ပေါ့လေ Sulu Shangri-La Hotel မှာကျွန်တော်တို့မနေ့ကဟိုပထမအကြိမ်မြောက်ကျွန်တော်တို့ဒီဟိုဟို Exhibition ကိုလုပ်ခဲ့ပါတယ်ဒါဒီနေ့ကတော့ကြာတော့ဒုတိယအကြိမ်မြောက် exhibition ဖြစ်ပါတယ်ပြပွဲဖြစ်ပါတယ်ဒါကတော့မြန်မာနိုင်ငံကိုလာပြီးတော့မှကျွန်တော်တို့စီးပွားရေးလုပ်ငန်းတွေလုပ်ကန်ခြင်းနဲ့နိုင်ငံတကာကကျွန်တော်တို့ဒီဟိုဘောလုပ်ငန်းရှင်တွေပေါ့လေ supplier တွေနဲ့ manufacturer တွေဆိုပေါ့လေဒီလုပ်ငန်းရှင်တွေကိုကျွန်တော်တို့မြန်မာနိုင်ငံမှာလာလုပ်ဖို့ရအတွက်အခွင့်အရေးရဖို့ရအတွက်ဒီဟိုကိုလုပ်ဆိုဒီပြပွဲကြီးကိုလုပ်ပေးတာဖြစ်ပါတယ်ဒီပြပွဲကြီးကိုကျွန်တော်တို့နိုင်ငံပေါင်း60နဲ့ပြကမ်းပေါင်း60နဲ့တခုပါဝင်ပါတယ်ကျွန်တော်တို့တရုတ်တို့အိန္ဒိယတို့เนาะကျွန်တော်တို့ထိုင်းတို့နောက်တစ်ခါကျတော့ဘာတော့ကျွန်တော်ကိုရီးယားတို့เนาะမလေးရှားတို့အဲ့ဒီတရုတ်တို့ဆက်ပြအစင်းနိုင်ငံပေါင်းတော်တော်များများကနေဒီ Asian country မှာရှိတဲ့တော်တော်များများကနေလာပြီးတော့ပြောင်းကန်းပြထားတာဖြစ်ပါတယ်ပြောင်းကန်းပေါင်း60နဲ့တခုရှိပါတယ်အဲ့ဒီပြောင်းပေါင်း60တခုကနေပြီးတော့မှသူတို့ရဲ့ဒီထုတ်လုပ်တဲ့ပစ္စည်းတွေသူတို့ရဲ့ဖြန့်ချိမဲ့ပစ္စည်းတွေမြန်မာနိုင်ငံကိုဖြန့်ချိခြင်းတဲ့ပစ္စည်းတွေကိုလာပြီးတော့ပြသထားတာဖြစ်ပါတယ်စိုက်ပျိုးရေးမှာဆိုလို့ရှိရင်တော့စိုက်ပျိုးရေးဆိုရင်ဒါလက်သမားတွေအထွက်တိုးဖို့ပေါ့လေအဓိကလက်သမားတွေအထွက်တိုးဖို့ကဆိုလို့ရှိရင်အဓိကအရေးကြီးတာကတော့ကျွန်တော်သွန်းအားစုလို့ခေါ်တဲ့ input ပဲပေါ့လေအဲ့ဒီသွန်းအားစုလို့ခေါ်တဲ့ input တွေဟာအရေးကြီးပါတယ်အဲ့ဒီသွန်းအားစုတွေကိုဒီတကယ့်ကိုစနစ်တကျနဲ့ကောင်းမွန်တဲ့အရေးသေးမီတဲ့စံချင်းစံညွှန်းမီတဲ့ပစ္စည်းတွေဒီဟာကျွန်တော်သွန်းအားစုပစ္စည်းတွေရရှိဖို့ဟာဆိုလက်သမားတွေအတွက်အများကြီးအရေးပါပါတယ်အဲ့လိုလက်သမားတွေအတွက်အရေးကြီးတဲ့ဒီသွန်းအားစုတွေကိုဒီမှန်မှန်ကန်ကန်ရရှိနိုင်မှုဆိုလို့ရှိရင်ခုလိုပြပွဲနေလုပ်ပြီးတော့မှကျွန်တော်တို့ကဒီတော့ဒီမြန်မာနိုင်ငံကိုဖိတ်ခေါ်တာတကယ်ကြမ်းဆိုအစ်အမှန်ကျွန်တော်တို့ကွန်မြူနတီကနေပြီးတော့လာရောက်ပြီးတော့ပြသပြီးတော့မှလာရောက်ပြီးမြန်မာနိုင်ငံကိုတင်သွင်းမှုရအတွက်ကြိုးစားတာဖြစ်တယ်လို့ကြောင့်မလို့လက်သမားတွေအတွက်အများကြီးကိုတကယ်အစ်အမှန်နဲ့သွန်းအားစုတွေကိုရရှိနိုင်တာဖြစ်ပါတယ်ခင်ဗျအဲ့ဒီနောက် CCPI မှာတာဝန်ရှိသူတအုပ်မှလည်းအဖွဲ့အစည်းစကားများပြောကြားပေးခဲ့ပါတယ်ရှင်အဲ့ဒီနောက်အင်ဒိုမြန်မာမှာတာဝန်ရှိသူတအုပ်ကလည်းဒီကနေ့အခမ်းအနားနဲ့ပတ်သက်ပြီးမိတ်ဆက်စကားများကိုပြောကြားပေးခဲ့ပါတယ်ရှင်900 acres in which second of march အဲ့ဒီနောက်မှာတော့ပြည်ထောင်စုဝန်ကြီးနဲ့ဧည့်သည်တော်များဟာဒီကနေ့ကျင်းပပြုလုပ်တဲ့ဒုတိယအကြိမ်များမြန်မာနိုင်ငံကစိုက်ပျိုးရေးဆိုင်ရာကုန်စည်ပြပွဲဖွင့်ပွဲအခမ်းအနားကိုဖဲချိုးပြက်ဖွင့်လှစ်ပေးခဲ့ပါတယ်ရှင်အဲ့ဒီနောက်မှာတော့ပြည်ထောင်စုဝန်ကြီးနဲ့ဧည့်သည်တော်များဟာပြည်ခံများကိုနှဲ့လေကြည့်ရှုအားပေးခဲ့ကြပါတယ်ရှင်ဒီပြဝဲရဆိုကျွန်တော်ဒုတိယအကြိမ်ပြုလုပ်တာဖြစ်ပါတယ်ပထမအကြိမ်ကိုပြီးခဲ့တဲ့နှစ်ကဟိုရန်ကုန်မြို့ Trader Hotel မှာပြုလုပ်ခဲ့တာပါအခုဒုတိယအကြိမ်ကိုကျွန်တော်တို့နေပြည်တော် MICC 2မှာပေါ့နော်နိုင်ငံပေါင်း20ကျော်ကနေကုမ္ပဏီပေါင်း60ကျော်လောက်ကလာပြတာဖြစ်ပါတယ်ဟုတ်ကဲ့ပါဒီပြဝဲမှာဆိုရင်ပေါ့နော်နိုင်ငံတကာကနေပြီးတော့နိုင်ငံပေါင်း60နိုင်ငံပေါင်း20ကျော်ကုမ္ပဏီ60ကနေပြီးတော့မှဒီစိုက်ပျိုးရေးဆိုင်ရာဟိုမျိုးစေ့တွေပိုးသက်စေ့တွေဓာတ်မြောစာတွေနောက်စိုက်ပျိုးရေးသုံးဆက်ပစ္စည်းခရီးရာတွေပေါ့နော်အဲ့ဒါအစုံလာပြတာဖြစ်ပါတယ်မှာဟုတ်ကဲ့ပါဒီပြဝဲဆိုကျွန်တော်18 19နှစ်ရက်ပါဟုတ်ကဲ့ပါဒီပြဝဲမှာဆိုရင်ပေါ့မြန်မာနိုင်ငံတောင်သူတွေအတွက်ကနည်းပညာအသစ်ဆန်းတွေပေါ့နော်ရရှိမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့စိုက်ပျိုးရေးဆိုင်ရာဟောပြောပွဲလည်းရှိပါတယ်အဲဟောပြောမဲ့တက်ရောက်ဆိုင်ရာဖြစ်ဘဟုသုတတွေလည်းရရှိစားမှာဖြစ်ပါတယ်ဟုတ်ကဲ့ပါ။ရန်ဟောပြောမဲ့သူတွေကတော့မြန်မာနိုင်ငံကဝန်ကြီးဌာနလူတွေလည်းပါတယ်ပေါ့နော်။အကြီးပိုင်းတွေလူကြီးပိုင်းတွေပေါ့နော်။ပြီးတော့နိုင်ငံတကာပညာရှင်တွေလည်းပါပါတယ်ဟုတ်ကဲ့ပါ။အခုဒီပြဝဲကိုစိတ်ဝင်စားပြီးလာရောက်တဲ့ပရိသတ်ဧည့်သည်တွေအားလုံးပေါ့နော်။ကျွန်တော်တို့ဘက်ကနေဟိုလိုက်လဲလဲလဲဟုတ်ကဲ့။ကူညီနိုင်တာအကုန်လုံးကျွန်တော်တို့ကကူညီပေးမှာပါသူတို့စိတ်ဝင်စားတဲ့ထုတ်ကုန်အသစ်ဆန်းတွေပေါ့နော်။သူတို့လိုချင်တဲ့ဆက်သွယ်မယ်ဆိုလဲကျွန်တော်တို့ကကူညီပေးဖို့အဆင်သင့်ပါပဲ။မ
ิบาบีตุยาเช่นที่กินปลาเต๋อกองสีปลาเวคันอากุระนวยมาเสียเชียนี่เนี่ยสกุยานี่เนี่ยเจ็บปลาปลาหมาพี่บีอ๋อปลาเวจวยมาปลาแกมังชอบเสียจอนี่นายแกมังน่ะเสียจอมาใส่ปลาอีนี่เปียญามีใส่ปลาอีตองเปียสีมีจังตัวอุจิมีลูกอันนี่เนี่ยนี่เปียญามีกูปลาตาตัวมาเป็นพี่ป่าเลยเช่นวิบาบีตุยาเช่นกูใช้กูเต็นสับปีเกล้ากันอ๋อดูเจ้าเจียมยามยามาในงานการสายพิวิสัยกงสีพิบวันนี้ฮอบพิวไปขนาดเย่พูดไม่เหมือนกันยามเว็บใช่ปะเรื่องจีซีเซงก์จีชูอาบิเกจาร์เอวิบากีตุนีกูมองว่ามีอารมณ์กันเลยจีซูทูเป็นเจนชีวาเรื่อง